ကိုအမြန်ယထာဆက်ရောက်ခြင်းယထာဘောကအစင်းနင်းကြမှာကျိုးသူမရှိသူရဲ့ရနေရင်ငေးမောရင်လေအားငယ်လာစွန့်ခွာခဲ့တာကြာပြီမို့ငါတတော်အစ်လူပါပဲအစိမ့်တယောက်လို့ရုတ်တရက်လမ်းခေါ်ပလဲလမ်းမောင်းလေးအတိုင်းရှောင်ပြန်လာသဲခွဲခဲ့ရင်မင်းရဲ့သားပြန်လာသည်ခွန်မီလောက်မင်းစီမတမ်းမဲလွင်နေသာလူပိုင်လေညိုပြရဲ့ရင်အောင်မဘောသည်ချူတော်ရင်ဒီလိုက်ပန်းလေးတွေဝင်နေမှာပဲတွေးမိတယ်ဘယ်နည်းများသာမရောက်လာမလဲခံကြီးရဲ့မိမလားမိချန်နေမှာနေထိုင်ရင်ဘဝသည်မှာအမိကိုကူရင်ချမ်းမှာနေထိုင်ရင်ဘဝသည်မှာ